တောရင်မှာတက်ဆင်ထားတဲ့ကင်မရာတွေကတာမန်တွေမမျက်နှာတွေကိုဖမ်းယူရိုက်ကူးဖို့အတွက်ပါဒီကင်မရာတွေကိုလူမရှိတဲ့နေရာပုံမှန်လူမရှိတဲ့နေရာတွေမှာတက်ဆင်ကြပါတယ်နှင်းလူကားစားပြီးလူပြက်လူသက်သမားအစုံထူးဆန်းတဲ့အရာဆဲကူကတစ်အာယုံကိုဖမ်းဆားသွားမှာပါအဗာဒာပင်ရဲ့ကနေလူနေလူလို့ခေါ်တဲ့တနားလာတရဝအကြောင်းကိုလူတွေစိတ်ဝင်စားခဲ့တာနှစ်60ကျော်ကြာခဲ့ပါတယ်။နေလူကိုအကောင်ကြီးအမွေးထူမြောင်းဝန်နယ်တူတယ်လို့ပြောကြပြီးတော့အမေရိကန်တိုက်ကတောရီထဲမှာပေါင်းအောင်နေပါတယ်။နေလူတွေအရက်က6ပေနဲ့10ပေကြားရှိပါတယ်။ဒါပေမဲ့နေလူကိုတွေ့တယ်ဆိုတဲ့သတင်းတွေကကမ္ဘာအနှံ့ကထွက်လာတာပါ။နေလူနဲ့ပတ်သက်တဲ့ဗီဒီယိုတွေတော်တော်များများရှိပေမဲ့ဗေဗီဒီယိုကမှစိတ်ကျဉ်တဲ့ဆရာကောင်းအောင်တက်တည်မပြနိုင်သေးပါဘူး။မကြသေးခင်ကမုံဆိုးတယောက်ဟာသူစင်ထားတဲ့ကင်မရာကိုနှင်းလူဒါမှမဟုတ်လူရဲတယောက်ကခိုးယူသွားတယ်လို့ဆိုခဲ့ပါတယ်။ရုပ်တံအရေးသေးကဝါနေပေမဲ့အမွေးရှည်ချင်းနဲ့လူလူလိုတဲ့ဘာကိုတွေ့လိုက်ရပါတယ်။တချို့ကတော့နှင်းလူလိုထင်ကြေးပေးပေမဲ့တချို့ကတော့တရားရောက်ကတမင်စားနောက်တာလို့ယူဆကြပါတယ်။တိကျတိကျတဲ့တသက်မရှိပေမဲ့နှင်းလူတွေကလူရဲတိကျင်စိတ်ကိုဖန်ဆားထားနိုင်တုံးပါပဲ။လူတော်တော်များများကအနှင်းလူရှိရဲ့ဆိုရဲတသက်ကိုလိုက်ရှာနေတုံးပါပဲ။နှင်းလူဘေဟီလီကိုကောင်းကောင်းမဖြေရှင်းနိုင်သေးတယ်လို့နှင်းလူတကယ်ရှိမရှိဆိုတာကိုယ်စိတ်နဲ့ကိုယ်ဆုံးဖြတ်နိုင်ပါတယ်ပြန်နေတဲ့ကောင်မလေးဒီတစ်ခုကတင့်အာယုံကိုဖန်ဆားနိုင်တဲ့အကြောင်းအရာမှာလူတွေအဖြေရှာမရဖြစ်ပြီးထိလန့်တုံလုံးခဲ့ရတဲ့ထူးခြားစမ်းကြည့်ဖြစ်ရတဲ့ခုကိုကင်မရာထက်မှာမှတ်တမ်းတင်နိုင်ခဲ့ပါတယ်ရုရှားတယောက်ကသူ့ခွေးနဲ့တူလမ်းလျှောက်ထွက်ရင်းဒီဗီဒီယိုကိုရိုက်ကူးနိုင်ခဲ့ရပါလမ်းလျှောက်ရင်းနဲ့တနေရာရောက်မှခွေးကပြေးထွက်သွားခဲ့တယ်သူလည်းခွေးကိုပြန်လှမ်းခေါ်ခဲ့ပါတယ်ဒီညမှာပဲထူးခြားရည်စားခဲ့ရပါ။ကွင်းထဲမှာကောင်မလေးတယောက်လေထဲဝဲနေခဲ့ပါတယ်။ဒါကိုလိမ္မော်ယောက်ကြကင်နဲ့အမျိုးသမီးကကြည့်နေခဲ့။ဒါကိုကြည့်လိုက်ရင်တော့မမြင်ရတဲ့အရာတစ်ခုကကောင်မလေးကိုထိန်းချုပ်ပြီးမြေပေါ်ကနေပင်ထားလိုက်သလိုပါပဲ။ဒီဗီဒီယိုကလူရဲကြားမှာတော်တော်ပြန့်နှံ့သွားခဲ့ပြီးတော့ကောလာဟလာတွေထင်ကြေးပြရည်လည်းအများကြီးထွက်ပေါ်လာခဲ့ပါတယ်။တချို့လူတွေကကောင်မလေးဟာမကောင်းဆိုးဝဝင်ပိုးခံထားရတာလို့ယုံကြည်နေပြီးတော့တချို့ကတော့ဒါကသဘာဝလုံကိစ္စအစစ်ဟုတ်ရဲ့လားလို့မေးခွန်းထုတ်ခဲ့ပါတယ်။ဒီဗီဒီယိုကလောက်ကျန်ဖန်တီးထားတာဆိုရင်ဖန်တီးဖို့တော်တော်ဒုက္ခခံရပုံရပါတယ်။အနည်းဆုံးသူတို့ဘလို့လုပ်ခဲ့လဲဆိုတာကတော့စိတ်ဝင်စားစရာကောင်းပါတယ်။ဒါကြောင့်မဖြစ်ဖြစ်ဒီဗီဒီယိုကတော့ထူးခြားတဲ့ကိစ္စကိုမှတ်တမ်းတင်နိုင်ခဲ့တာကတော့အသေးချာပါပဲ။တင်ကဒီကိစ္စကိုဆက်ဆက်တွေးကြည့်ရင်တော့အံ့ဩမိသလိုစိတ်ထဲတစ်မျိုးဖြစ်သွားမှကျင်းသေးပါပဲ။တမင်နောက်လိုက်တဲ့ဂျာစီနန်ဆိုနှစ်တိုင်းဒီပါဒီတပုံကအွန်လိုင်းပေါ်ပြန်လာတတ်ပါတယ်။ဒါပေမဲ့ပုံထဲကမကောင်းဆိုတာကဘာကောင်းလဲဆိုတော့ဘယ်သူမှအပြေမရှာနိုင်သေးပါဘူးလူများစုကတော့နမယ်ဆိုနဲ့ကြော်ကြတဲ့ဂျာစီနတ်ဆိုလို့လက်ခံထားကြပါတယ်လေးနတ်ဆိုလို့လည်းသိကြပါတယ်ဂျာစီနတ်ဆိုတနားရီက18ရာစုမှာစတင်ပေါ်ပေါက်ခဲ့တာပါအမေလေးလို့လည်းခေါ်ကြတဲ့ဂျင်းလေးဆိုတဲ့အမျိုးသမီးကနတ်ဆိုရဲ့မိခင်လို့ဇလန်းထဲမှာပြောထားပါတယ်18ရာစုတုန်းကသူမဟာနယူးဂျာစီပြည်နဲ့အတ္တလန်တစ်နယ်မှာနေခဲ့ပါတယ်အမေလေးက73ချိန်မြောက်ကိုယ်ဝန်မဆောင်ရခင်အထိတာမန်မိမတယောက်ပဲပြက်ခဲ့ပါတယ်73ချိန်မြောက်ကိုဝင်လဲရတဲ့အချိန်မှာသူမစိတ်အခြေအနေကအစတည်းရွရွင်းလာပါတယ်။ဒါကြောင့်သူမပိုက်ထရာကလေးကစင်စာတက်နေရလို့ထင်သွားခဲ့တယ်။ဒါကြောင့်နေ့တိုင်းကလေးကိုကျင်းစေခဲ့တယ်။နတ်ဆိုးကိုမွေးဖို့နီးလာချိန်မှာအမေလီဟာညတိုင်းငိုခဲ့ရပါတယ်။လူတွေကတော့သူမယူနေရလို့ပဲထင်ခဲ့ကြပါတယ်။1935မွန်တိုင်းထံနဲ့ညတညမှာတော့အမေလီဟာတာမန်ကလေးတယောက်ကိုမွေးခဲ့ပါတယ်။ဒါပေမဲ့အချိန်နဲ့ကုန်လာတဲ့အမျှကလေးကဖြည်းဖြည်းချင်းအသွေးပြောင်းလာပါတယ်။ပုံမှန်ရင်သွေးပုံစံကနေစိတ်ကောင်းလင်းတို့အတောင်ခင်းကွာအမည်နဲ့တရဝါကြီးဖြစ်လာခဲ့ပါတယ်။သူမကိုယ်တိုင်ကလေးလေးကိုဒီတရဝါကြီးဖြစ်ပြောင်းပြစ်လိုက်သလိုပါပဲ။လူတယောက်ကကန်ဆိုးလို့ဒီနတ်ဆိုးနဲ့ဆုံပြီးအသက်ရှင်လွတ်မြောက်လာခဲ့ရင်ပြန်ပြောပြစရာပုံမြင်တစ်ပုဒ်ရှိလာပါလိမ့်မယ်။အေးရင်လမ်းထားလျှောက်တယ်ကောင်းလေတော်ရင်မှာတက်ထားတဲ့ကင်မရာတွေကရှင်းပြလို့မရနိုင်တဲ့အရာတကူကိုရိုက်ကူးနိုင်ရင်ဘာဆက်ဖြစ်လဲတော်ရင်မှာတက်ထားတဲ့ကင်မရာကအေးရင်နဲ့တောနတ်ထဲကိုလမ်းထားလျှောက်တဲ့ကောင်လေးရဲ့ဗီဒီယိုကိုရိုက်ကူးနိုင်ခဲ့ပါတယ်ကောင်လေးကညာရေးဝတ်စုံဝတ်ထားပြီးတော့ပဝင်းကျင်ကိုဂယုမဆိုင်တဲ့ပုံနဲ့တော်ရင်မှာဖြည်းဖြည်းချင်းလမ်းလျှောက်နေခဲ့ပါတယ်ကြောက်ဖို့ကောင်းတဲ့မြင်ကွင်းဖြစ်သလိုညာဘက်တောနတ်ကြီးထဲမှာသူတယောက်တည်းဖြစ်နေရကိုစဉ်းစားကြည့်တော့ကြောချမ်းစရာပါပဲသူကဘာကြောင့်များတော်ရင်ရောက်လာရတာလဲညာတဲ့ကောင်ကြီးအောင်မှအရန်ထိုးစက်တဲ့ကိစ္စကိုသူဘာလို့လုပ်ရတာလဲသူကတကယ်ပဲရောင်ပြီးတော့လမ်းထားလျှောက်တာလားဒီအဖြစ်ကမြင်ရတာထက်အများကြီးပိုထူးဆန်းနေပါတယ်ဒီဗီဒီယိုကြောင့်မလို့အရင်တည်းကထူးဆန်းတဲ့ကိစ္စတစ်ခုဖြစ်တဲ့အေးရင်လမ်းထားလျှောက်တဲ့အကြောင်းကိုလူတွေပို့ပြီးတော့စိတ်ဝင်စားလာခဲ့ပါတယ်က
ကောင်းလေးအန်တီရဲ့နဲ့ကြုံခဲ့ရလားသူသတိပြန်မဝင်ပဲနဲ့အိမ်မပြန်နိုင်ခဲ့ရင်ဘာဆက်ဖြစ်မှာလဲတင့်ပန်ဝင်ခြင်းကိုအမြဲတရေထားပါအထူးသဖြင့်မှောင်တဲ့ကာလမျိုးမှာပေါ့ကာလရှည်ကြာပျောက်ဆုံးနေတဲ့ပေကမီလူမျိုးဒီရုပ်သံမှတ်တမ်းကစိတ်ဝင်စားဖို့ကောင်းပါတယ်2019မလ22ရက်မှာ YouTuber တယောက်ကအဖြစ်အပျက်ကိုဗီဒီယိုရိုက်ပြီးတော့ website တစ်ခုမှာတင်ခဲ့ပါတယ်အင်ဒိုနီးရှားနိုင်ငံဘန်နာကျောနာမှာမော်တော်ဆိုင်ကယ်သမားတွေကဆူမာထရာကျွန်းဆယ်မြောက်ပိုင်းဖြားကကံယိုတဲ့အတိုင်းဆိုင်ကယ်စီးနေခဲ့ကြပါတယ်စီးရင်နဲ့ထိုးကြတာတခုတွေ့ခဲ့ကြပါတယ်ပျောက်ဆုံးနေရာကြားဖြစ်တဲ့ပေကမီလူမျိုးကခြုံထဲကပြေးထွက်လာခဲ့ပါတယ်ပေကမီနောက်ပြေးလိုက်ခဲ့ပေမဲ့အဖွဲတွေကတယောက်ကဆိုင်ကယ်မောက်သွားလို့ခြေရပြောက်သွားခဲ့ပါတယ်ပေကမီကမြန်ရင်တော်တဲ့ဝင်ရောက်ပျောက်ကွယ်သွားခဲ့ပါတယ်ဒီဗီဒီယိုကိုကြည့်ရှုသူတွေကအင်ဒိုနီးရှားနိုင်ငံရဲ့ကာလရှည်ကြာပျောက်ဆုံးနေတဲ့ပေကမီလူမျိုးဖြစ်မယ်လို့ခန့်မှန်းကြပါတယ်အတိတ်တုန်းကပေကမီတွေဟာတော်ထဲမှာပဲနေခဲ့ကြတာပါဒီထူးခြားတဲ့တွေ့ရှိမှုကတော့လူတော်တော်များများရဲ့စိတ်ဝင်စားမှုကိုခံခဲ့ရပါတယ်တန်ဟာရီတဲကသတော်ဝါနဲ့ကမ္ဘာမှာရှာမတွေ့သေးတဲ့မျိုးစိတ်သစ်ကိုတွေ့ရနိုင်ချေရှိတယ်ဆိုတဲ့ဆွေးနွေးချက်တွေလည်းပြန်ပေါ်လာခဲ့ပါတယ်ဒီတစ်ခုကတော်တော်လေးစိတ်ဝင်စားဖို့ကောင်းပါတယ်သင်ရောဘယ်လိုထင်လဲကောင်းငင်ဘောကအလဲများဂျိုသားရင်ကဖန်သွားတဲ့တမင်စွာကကျမတို့တစ်ခါမှမမြင်ဘူးမကြားဘူးတဲ့ကိစ္စပါဒီရုပ်သံမှတ်တမ်းကအဖြစ်ပြက်ကိုလည်းတင်ကိုယ်တိုင်မတွေ့ရသေးသေးရုံမှာတော့မဟုတ်ပါဘူးဒီဗီဒီယိုကိုမှတ်တမ်းတင်နိုင်ခဲ့တဲ့ဇုံတွေကတော်ရင်တွေးဆန်ပုံတွေရရတာသဘောကျသူတွေပါဒါပေမဲ့ရုပ်သံမှတ်တမ်းကိုပြန်ကြည့်တဲ့အခါမြင်တွေ့ရမယ့်အရာအတွက်အသေးပြင်မထားခဲ့ပါဘူး UFO လို့ထင်ရတဲ့ရင်ကတမင်တကောင်ကိုဖမ်းနေရကိုရက်ကိုရမိခဲ့ပါတယ်ရင်းရဲ့ပက်ပက်လေးမှာကာမီလို့ထင်ရတဲ့အမီးတွေလင်းနေပါတယ်ဒီအလင်းနှန်းတွေကမြေပြင်အမြင့်တနေရာကထွက်လာတာပါပို့ထူးဆန်းနာကဗီဒီယိုတွေရနေရာကိုစုံတွဲနှစ်ယောက်ပြန်သွားကြည့်တဲ့အခါတာယာယာတွေရှိနေရပါဒါကြောင့်သူတို့စုံတွဲဟာလည်းဒီအဖြစ်ပြက်ကိုဒေတာရင်းရုပ်သံဌာနတစ်ခုကနေထုတ်ပြောခဲ့ပါတယ်ဒါကဂျိုသားလားအမျိုးအမည်မသိရှင်းပြန်လားတရားမသိရပါမယ်တရားတာကတော့ဒီနှစ်ခုထဲကတစ်ခုပါပဲတမင်တွေကတောက်ပနေတဲ့မိယောင်ကိုစိုက်ကြည့်ရင်စက်တွေတည်သွားကြသလိုပါပဲမြေပေါ်မှာကားတာယာယာတွေမရှိတာကြောင့်ကားတွေဆိုင်ကယ်တွေမဟုတ်တာတော့သိကြပါတယ်ဘာဖြစ်ဖြစ်အများပြည်သူပိုင်းနေရာတွေမှာမြင်တွေ့နေကြအရာမဟုတ်တာတော့အသေးစားပါပဲ။ကောင်းပြတ်တမင်ဒါကိုတာပြည်နယ်မြောက်ပိုင်းဘဟာလာမြို့နယ်အပြင်ဘက်ကတစ်တောဧရိယာမှာကင်မရာတွေတပ်ပြီးတဲ့အခါမှာတော့ဂျင်ဘရောင်းဟာကြောက်စရာကောင်းတဲ့အရာတစ်ခုကိုမှတ်တမ်းတင်နိုင်ခဲ့ပါတယ်။တမင်ကြီးတစ်ကောင်ရဲ့ဂျိုးမှာတခြားတမင်ကောင်းမြတ်ကြီးတစ်ခုညိနေရကိုပုံထဲမှာမြင်နိုင်ပါတယ်။ကောင်းကသွေးတွေကြီးပါပဲ။တပ်ပုံကကြံတဲ့တဲ့တဘာဝနဲ့ရန်လုံစိတ်ကိုအမိအယဖော်ကျူးနိုင်ခဲ့ပါတယ်။ဒီလိုသွေးတန်ရေရေနဲ့ကြောက်ဖို့ကောင်းတဲ့မြင်ကွင်းကိုဘာကဖြစ်စေခဲ့လဲဆိုတာနဲ့ပတ်သက်ပြီးတော့မိကုန်းနေလဲထွက်လာခဲ့ပါတယ်။တမင်ဖိုကြီးကသူ့ပိုင်နဲ့ကိုကာကွယ်ရင်အာကြီးမှုကိုပြန်ရကအခုလိုဖြစ်တာဖြစ်နိုင်ပါတယ်။ဒီတပ်ပုံတွေကကျွန်တော်နေထိုင်ရာလောကကြီးဟာရက်ဆက်ပြီးအကျဉ်းသာတရားကင်းမဲ့တယ်လို့သတိပေးနေပါတယ်။နောက်တမင်တကောင်ရဲ့ခေါင်းတစ်ခုလုံးပြတ်သွားဖို့အားဘလောက်လိုလဲ။တမင်တကောင်နဲ့တကောင်ဝှေ့ရင်အမြဲဒီလိုပဲလား။ဒီကိစ္စမှာအကျိုးအကြောင်းအစီလျော်ဆုံးဖြည့်ရှင်းချက်ကတော့မှတာမန်တို့တယောက်အတွက်ယုံဖို့မဖြစ်နိုင်ပါဘူး။တစိလိုကလေးကိုစိုက်ကြည့်နေတဲ့တမင်။တော်ရင်းကင်မရာနဲ့ရိုက်ကူးနိုင်ခဲ့တဲ့ဓာတ်ပုံမှာတမင်တကောင်ကတရဲလိုလိုကလေးတယောက်ကိုစူးစိုက်ကြည့်နေတာကိုတွေ့ခဲ့ရပါတယ်။ဓာတ်ပုံထဲကကလေးကိုကဖောက်ပြီးကြည့်လို့ရတယ်လို့ဖြစ်နေပါတယ်။ကလေးကတော်ရင်းမှာမတက်ရက်နေတော့တမင်ကခလန်းလန်းကနေစိုက်ကြည့်နေခဲ့ပါတယ်။ကလေးရဲ့ဝက်စားစီရင်ပုံကတခြားခက်တခက်ကပုံစံဖြစ်နေရကြောင့်ပူကြောက်ဖို့ကောင်းသွားစေပါတယ်။တစီလိုကလေးကဘာတူလဲ။ဘလို့အဖြစ်ဆုံးနဲ့သူမကြုံခဲ့ရတာလဲ။ကလေးကတော်ရဲမှာလမ်းပြောက်သွားပြီးဆိုးရွားတဲ့အဖြစ်တစ်ခုနဲ့ကြုံခဲ့ရလို့လူများကထင်ကြပေးကြပါတယ်။ဒါကြောင့်တော်ရဲမှာထာဝရ၆လက်နေရပါ။တချို့ကတော့ဒါကအတိတ်မှာဖြစ်ခဲ့တဲ့ဖြစ်ရပ်တစ်ခုကကင်မရာထက်မှာပြန်တင်ဟတ်တာလို့ဆိုပါတယ်။အဲတချို့ကလည်းဒါရောလက်မခံပါဘူး။ဒီတပ်ပုံကလုံးကျန်ဖန်တီးထားတယ်ဆိုရင်တော်ရဲမှာကလေးတယောက်နဲ့တော်ရဲဒရိစံတကောင်ကိုဓာတ်ပုံတွဲရိုက်လို့ရတဲ့အထိဘသူအများဒုက္ခခံနေမှာလဲ ဘောဘောလိုက်ချင်းတင့်ရခုံတန်တွေမြန်စီမဲ့ဗီဒီယိုတစ်ပုတ်ကြည့်ဖို့ ready ပဲလားမုံဆိုးသုံးယောက်ဟာမျက်ကြောင်အတိုင်းလီလီစီအနားယူနေကြပါတယ်ဒီလိုနဲ့မြေကန်းဆက်မှာဝုံဝုံညုံမာကြီးနဲ့ဝုံဝုံပေါလေးတွေကိုတွေ့ခဲ့ပါတယ်။ခဏကြာမှာပဲဝုံဝုံမာကြီးကအမုတ်ဆိုးတွေစီတဟုန်တို့ပြေးလာခဲ့ပါတယ်။သူတို့နဲ့ဝုံဝုံမာကြီးကတိတ်မဝေးပါဘူး။ဒါကြောင့်အမုတ်ဆိုးတွေလည်းတွန့်ပြန်ဖို့အချိန်သိမ့်မရပါဘူး။ဒါပေမဲ့အမုတ်ဆိုးတယောက်ကလက်မြမြန်နဲ့တနက်ဆွဲနိုင်ခဲ့ပြီးတော့ဝုံဝုံကိုခြောက်တဲ့အနေနဲ့တစ်ချက်ပြစ်လိုက်ပါတယ်။
တနက်တန်နေတယ်ဝဝကလန့်ပြီးပြန်ထွက်ပြေးသွားလို့တုံးယောက်သားစိတ်သက်သက်ရာရာသွားခဲ့ပါတယ်။မုံဆိုးတွေရောဝဝမှာပါတိကိုင်မှုမှမရှိခဲ့ပါဘူး။အေးစစ်စစ်လှည်စည်းနေတဲ့ခီးစင်ကနေအချိန်ခဏအတွင်းမှာပဲအသက်တည်နိုင်တဲ့အနေအထားမျိုးဖြစ်သွားတာကတကယ်မယုံနိုင်ကြပါပဲ။ရရင်ပြီးဆုံးဖြတ်ချက်ချတာမြင်လို့သာဒီမုံဆိုးရဲ့အသက်မတည်ခဲ့တာပါ။ဝဝမှာကြီးဟာသူကလေးတွေကိုစောင့်ရှောက်ချင်
လူသက်သမားလူပြက်ဒီထူးဆန်းတဲ့တော်ရဲကဓာတ်ပုံကအင်တာနက်ပေါ်မှာလူပြောများခဲ့ပြီးတော့အယိုးစိမ့်တဲ့အထိကြောက်လန့်သွားစေနိုင်ပါတယ်။မျက်နှာမှာဆေးချေထားတဲ့လူပြက်တစ်ယောက်ကကြောက်စရာမျက်နှာထားနဲ့ကင်မရာရှေ့မှာကနေခဲ့ပါတယ်။လူတော်တော်များများကအစိမ့်မသက်မသာဖြစ်ခဲ့ကြပြီးတော့ဒီဓာတ်ပုံကိုခေါင်းထဲကမထုတ်နိုင်ဖြစ်ခဲ့ကြပါတယ်။ဓာတ်ပုံကကြောက်ဖို့ကောင်းပြီးတော့စိတ်ထဲဆွဲနေလို့ပါ။ဆိုရှယ်မီဒီယာကလူတွေကတော့ဒီလူပြက်ရဲ့ရည်ရွယ်ချက်ကဘာလဲဆိုတာကိုထင်ကြေးပေးခဲ့ကြပါတယ်။အဲတချို့ကတော့တော်ရင်ခရီးထွက်သူတွေနဲ့တဘာဝချစ်သူတွေကိုခြောက်လန့်ခြင်းနဲ့လူနောက်တယောက်နေမယ်လို့ဆိုပါတယ်။တချို့ကတော့အန်တရယ်ပေးမဲ့မကောင်းဆိုးဝါလို့လည်းထင်ကြပါတယ်။မကောင်းဆိုးဝါဟုတ်မဟုတ်တော့ကျွန်မတို့လည်းသိချာမသိပါဘူး။ဒီထူးခြားတဲ့တော်တွင်ဓာတ်ပုံရဲ့နောက်ွယ်ကဇလန်းကဘလို့များဖြစ်မလဲ။တချို့ကတော့ဒါကလုံးကျန်ဖန်တီးထားလို့ဆိုပါတယ်။လူသက်သမားလူပြက်တယောက်ကကင်မရာရှေ့မှာလာကနေစရာအကြောင်းမရှိပါဘူး။လူသက်သမားအစ်စ်ဆိုရင်အလောင်းတွေဖွင့်နေရတာနဲ့တည်းအလုံးရှုံနေမှာပါ။ကျွန်တော်တို့မမြင်ကြွယ်ရမှာခြောက်ခြားစရာကိစ္စတွေဖြစ်နေရဆိုတဲ့အတွေ့ကိုဖြောက်ဖြဲပြဖို့ကခက်တယ်ဆိုတော့အသေးကြပါပဲ။နောက်တစ်ချိန်မှာပြန်တွေ့ကြမယ်နော်။